ကျေးဇူးတော်ရှင်ဧကမဟာပဏိတမုဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးပေါ်တွင်တရက်12လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောကာလ3ပါးမှလွတ်ရာနိဗ္ဗာန်တရားတော်ဒီဉာဏ်ဆိုတဲ့ကဉာဏ်တော်ဒီသာမှန်ကိုယ့်ရဲ့ပုံမှန်နဲ့မှန်လားဟုတ်လားမှန်လားဘယ်လိုလဲကိုယ့်ဒီမှန်လားဘယ်လိုပုံမှန်ပါလို့ဆိုတာလဲဒါပေမဲ့ကိုယ့်ရဲ့ပုံမှန်ဒီကလာဒီမျိုးချင်းမလို့ကြပါဘူးဆိုတဲ့အခါကျတော့အသေးစိတ်သက်မှန်လားမလို့ကြတဲ့ညာဟုတ်ရအသေးစိတ်မှန်လားမလို့ကြတဲ့ဒိဋ္ဌိဆွဲလာနေပြစ်သွားလို့ချင်းအသေးစိတ်သက်မှန်လားအသေးစိတ်သက်သွားတော့ခင်ဗျားတို့ကဒီမှတ်တယ်အခုဒီကမြောက်သေးတော့ရအောင်ပြန်နေမှန်လားဒီလိုပြတ်သွားတဲ့အခါကျတော့ဩအသေးမရှိတဲ့နေရာတွေရှိသေးတယ်ကိုပုံမျိုးလုံးကဒါအသေးသေးနဲ့တဲ့မျိုးလုံးကအသေးမရှိတဲ့နေရာများမှန်လားဘာဖြစ်လို့မြန်ကြလဲဆိုတော့အသေးအချင်းများတယ်ကိုကြောက်သွားမှန်လားဒီမှတ်တယ်ကြောက်အမှန်တော့ကြောက်သွားမှန်လားဟုတ်ပါအမှန်တော့ကြောက်သွားတော့အမှန်တော့ကလည်းအသေးကြီးကိုမှန်လားသိကြသွားတော့ရုပ်လက်ကြောက်မှန်လားသိကြသွားတော့စိတ်စိတ်လက်ကြောက်မှန်လားစိတ်စိတ်စိတ်ရုပ်တော့ပုံကြောက်မှန်လားအဲ့ဒီတော့ကြောက်သွားတဲ့ခါကျတော့ဒီလိုကအတုပါမှန်လားအတုပါကြောက်ဒီလိုကဒုက္ခဖြစ်ပုံကြောက်မှန်လားကြောက်သွားတဲ့ခါကျတော့ရုံမလို့ကအကျိုးမရှိတဲ့နေရာမရှိသေးတာကိုသိရတယ်အဲ့ဒါအရိယာနဲ့အဆက်မနေမှန်လားအပေမြင်တော့အရိယာတွေဒီတန်းနဲ့လုံးနေမှန်လားဘောပါအပေဆုံးကြတာအရိယာစိတ်နဲ့လုံးနဲ့မြင်တာလို့မှတ်တယ်မှန်လားအဲ့ဒါအပေဆုံးကြတာနိဗ္ဗာန်နိဗ္ဗာန်နဲ့ဆိုတာပါရင်ဆိုလို့ရှိရင်ခန္ဓာနိရောဓနိဗ္ဗာန်ခန္ဓာတွေတွေ့ရလားအပေတွေဒီရတဲ့အပေတွေမှန်လားဒါပဲသူ့ရင်ခါလည်းငါးခုတန်းနေတာမှန်လားရှင်းနေတဲ့တစ်ခုပဲမှန်လားသဘောမဲ့ပြန်မှန်လားသဘောမဲ့တစ်ခုသိကြဘုံရောထုတ်မှန်လားတစ်ခုသိကြဘုံရောထုတ်ကနှစ်နမဘုံရောထုတ်သွားတဲ့အခါကျတော့မှန်လားရှင်းနေတဲ့ညာကဒီကြားတယ်မှန်လားဒီတော့ဘာမှမရှိတော့ပါလားဆိုတော့မသိဘူးမှန်လားသိတယ်လေဒါလိုဒါလိုဆိုတော့တစ်ခါအပေတတ်တယ်မှန်လားနည်းနည်းပါပါတော့ဒုက္ခသစ္စာအတူတတ်တယ်ဒုက္ခသစ္စာအတူတတ်တယ်ဆိုတာခင်ဗျားတို့ကသိရှိကြလားနေတော့ဒီမပုံမရှိတော့ပါလားမှန်လားအဲ့ဒါကမရဏဆိုတာဆိုရင်အမတ္တဆိုတာမလားအမတ္တငါရောက်ပါဘောလားဆိုတော့ဒီများပြောရတာမဟုတ်တော့မှန်လားအပုံမရှိတဲ့နေရာကိုယ်တိုင်မှန်လားမှန်လားဒီကတည်းကသဘောကျရတယ်အပုံမရှိတဲ့နေရာကိုဘယ်လိုမှမလားအဲ့ဒါသိရအသေးမြင်ဖို့နောက်အသေးမြင်ဖို့မလားနောက်တော့အသေးမရှိခြင်းအသေးဆိုမရခြင်းနဲ့ညာလိုက်လာပါရောအသေးကြီးကြောက်ဖြစ်ပါအသေးရောက်တော့မျက်နှာမသက်ရှိသေးမရှိတာကိုတဲ့မျက်နှာမသက်မရှိတာဒီဘာဖြစ်လို့မရှိတာလဲဆိုတော့ဟောဒီအသေးနဲ့အဲ့ဒီမိုက်ကဒိဋ္ဌိတာတာဒိဋ္ဌိဖြစ်တဲ့ကံရောဖြစ်သွားမှန်လားဒါကအပေပါဠိကမရဏကိုရောဖြစ်မှန်လားဒါကြောင့်ဒီလိုဖြစ်တယ်ဒီလိုဖြစ်တယ်ဆိုတော့ဒီကနေ့ဒီအတိတ်ကတော့သိပြီးသားလို့သိမလို့တော့မှန်လားမလို့တော့ဒီတော့မှာထုတ်ကြတဲ့နိဗ္ဗာန်နဲ့မင်းညာမကြတဲ့ဒီဥစ္စာမျိုးအကုန်တက်မှန်လားတော့ပေါ်လာအဲ့မိုက်ကလည်းပေါ်လာသိစာကြည့်တာဘယ်ကလည်းရောက်ကိုနားရရင်ဒီအလုံးမသိနေတာမှန်လားဒါအလုံးမသိဘူးပေါ်လာဒီလိုကြည့်ရမှာလာတော့ဒီလိုမလို့ကျတဲ့ခါကျတော့ဒီလိုတွေပုံချုပ်ရှိတာသိကြတော့ဒီနောက်ကတော့ဒိဋ္ဌိကလည်းငါမချုပ်ဘူးဟုတ်တယ်ဘယ်ပါဠိကလည်းမရဏဟုတ်တယ်ဒါဖြင့်သုံးရက်ချုပ်တယ်လေးရက်ချုပ်တယ်လို့မျိုးမနဲ့သုံးရက်ချုပ်တယ်သုံးရက်နဲ့လေးရက်ချုပ်တယ်ဒီကအတိတ်ကချုပ်တယ်ဒီကသုံးရက်ချုပ်ဒါကဘယ်မှာမဆိုင်တော့ဒီလိုရှိတာက3နှစ်3ပါစောက်တယ်
ဒီကတော့ပြည့်တဲ့မှာဉာဏ်ကြီးကဖြစ်ပြီးသားအကြောင်းပြည့်အောင်လို့ခေါ်ရတာဒီကအခုပြည့်တဲ့တဏ္ဍာရှိရဲ့ဒီမှာရှိတယ်ပြည့်တဲ့တဏ္ဍာဘုံရှိတာကဘာဖြစ်လို့မရှိဘူးဆိုတော့ဒီကတမာရိစုကဝိဇ္ဇာကတမာရိစုဝိဇ္ဇာဖြစ်တယ်ဒါတော့ဒီရှိရဲ့ရှိပါဘူးဒါရီသင်္ခါရတရားတွေပြည်နေတဲ့တရားတွေကဒီပြည်နေနိုင်ရတာတော့ရအောင်မပြည်နိုင်ဒီသင်္ခါရတွေဖြစ်သွားဒါကြောင့်သူလိုက်ဆိုဟုတ်တယ်သူလိုက်ဆိုဒီညမှာမိုက်တယ်နဲ့ဒီညမှာနှိမ့်တယ်နဲ့ကျန်ဟုတ်လားကျန်တယ်ဒီညမှာနှိမ့်တယ်လားကျန်နှိမ့်တယ်ကျန်တယ်ဒီညမှာလည်းဘယ်နဲ့ကြားရဲမှာမိုက်တယ်လားဟုတ်လားမင်းတော့ဒီလိုနဲ့မိုက်တယ်ကျန်ဆိုတော့ဒီတစ်ခုလုံးကသမုဒ္ဒရာဒုက္ခကိုမှန်လားတဲ့လားဒါကြောင့်ဒီလိုမှပါတော့သမုဒ္ဒရာဒုက္ခဒီကျတဲ့အတ္တကြီးလည်းရတယ်မြင်ရမယ်မိုက်တယ်ကျန်တယ်မှန်လားဒီကနေ့တရားမင်းမဖြစ်ဘူးအဲ့ဒါကိုငါလည်းသမားလားဟုတ်လားငါသမားလားမြစ်သမားလားလို့ပြောဖို့ပေါ့ပြိဿရမကကိုငါကုန်းသိနေတယ်ဟုတ်လားပြိဿရမကသိနေအဲ့တော့ညမောင်လူကြီးရောက်လာတယ်ဥပမာလူကြီးရောက်တဲ့တန်လူကြီးရောက်လာပြိဿရမကဟာတယ်ဘယ်လိုမှမသိဘူးငါလည်းညာမသိဟုတ်လားဒီကဟောလို့ပြောမှာဖြစ်တယ်ပြိဿကလည်းလေးမျိုးလုံးသိနေတာဟောလို့ပြောတာဟောကြဒီသိနေမှာပြောတာဟောတာသိကြတဲ့ကိုဖြစ်နေတယ်ဆိုတော့မသိဘူးဟုတ်လားမသိဘူးဒီကမှန်းတယ်မသိဘူးဟုတ်လားဒီလိုကိုဆုံးရတာကြတာကိုတဲ့သူပါကြံလို့ပြောရတယ်ကွာဒီကမပြောတာအကုန်ဖြစ်တယ်ဟုတ်လားဒုက္ခမပြောတာဟုတ်လားဖြစ်ဘူးလားဟုတ်လားဒုက္ခမပြောတာဆိုတော့သူကမိစ္ဆာဖြစ်သွားတယ်သူကအမှုရာဒုက္ခသစ္စာဟုတ်တယ်လားဟုတ်ပါဘူးမလို့ရတဲ့ဆက်ဖြစ်ဟုတ်လားဒီကဘာဖြစ်သွားဒီမေဃဒုက္ခဖြစ်တယ်ဒါလည်းမကတော်တဲ့ကိုရှိသေးတယ်အဲသုံးနဲ့ပြလေးနဲ့ပြဟုတ်လားဟုတ်လားဒီကဟာတွေမေဃသစ္စာတွေမှာသူရောင်းနိုင်လို့ပြီးတော့တဏှာတို့ကဝိဇ္ဇာကလည်းအဝိဇ္ဇာကလည်းဝိဇ္ဇာကဖြစ်တာဝိဇ္ဇာကိုသင်္ခါရကလည်းအသင်္ခါရဖြစ်တာအသင်္ခါရဖြစ်သွားတော့ကိုဒီမှာဒီရမှာမကြတယ်ကျန်ရတဲ့ဒုက္ခသမုဒယဝင်ပုံသိမှန်လားဒါမလွယ်ဘူးဒီပြောတဲ့ဇာတ်ကကျွန်တော်တို့တရားပြောတဲ့ဆက်ဟောလို့မရှိဘူးဟုတ်လားဒီမှာဟောရဖြစ်ပါဒီမှာဟောရဖြစ်တယ်ဒီကဝိညာဉ်ထောက်ပြမှာဟုတ်လားဘုရားဝိညာဉ်ထောက်ပြရမယ်ဒီအဲ့ဒါဒီလိုအလုံးငန်းလာတယ်ငါရံကြတယ်ငါရပြီးတော့ဒါဒီလိုပြောတဲ့ဆက်ဖိတ်လေးကြည့်တယ်ဟုတ်လားသိကြည့်တယ်ဒုက္ခရမောပြန်လုပ်တယ်ဒုက္ခရမောတတ္တရမောဝိဇ္ဇာရမောပရိယတံရမောသိမ့်မဘူးလို့ဆိုဟုတ်လားဝိဇ္ဇာကတံကဝိဇ္ဇာရကတတ္တဆိုငါရောနေမရပြီးတော့ငါနိဗ္ဗာန်မြင်ထားပြီဟုတ်လားအဲ့တော့ငါဒီတန်ကလေဓမာလည်းဟုတ်တယ်ဘူးမှန်လားဟုတ်လားမှန်လားလေဓမာလည်းမဟုတ်ဘူးဓမာလည်းမြေဓမာလည်းဟုတ်တယ်လားမဟုတ်တယ်ဘူးဆိုတော့ဘာတိကံကိုကျမ်းနေလို့ခင်ဗျားတို့ပြောတာတော့မေးရမှာဒီကမြေရမှာသစ္စာမေရသစ္စာပဲကျန်တယ်မြေရသစ္စာနဲ့မေရသစ္စာအဲ့ဒါဒီပြိဿကဝိုင်းကြီးအားလုံးအတွက်ဟောတယ်ဘုရားတဲ့ပုဂ္ဂိုလ်အတွက်ဟောတယ်ဟုတ်လားအလုံးစုံတဲ့ပုဂ္ဂိုလ်ကမှအဝိဇ္ဇာသိဟုတ်လားဒါကရှင်းတယ်အလုံးစုံတဲ့ပုဂ္ဂိုလ်ကမှအဝိဇ္ဇာသိတယ်အဝိဇ္ဇာသိတယ်လို့မှတ်လိုက်တယ်အဲ့ဒါမှလည်းပြောမလို့ဘူးတဲ့လို့ကဒါကလည်းကိုဒီသာပကြဟုတ်လားဒီသာပကြဒါကလည်းဒီသာပကြဟုတ်လားအားကြောင့်ဒီကားလည်းကြားလို့ပဲဒီလိုကြလို့ကရှိတာမလို့ရင်းလိုက်ဒီဒုတိယကောကလည်းကြောက်ဆက်တယ်ဟုတ်လားဒီကြားရကတော့မောက်ရလားဟုတ်လားဒီရတော့မောက်ရတယ်ဒီစကလေးလည်းပြတ်သွားပြတ်သွားတယ်ဆိုတော့ဒီမဲ့ဆက်တယ်ဆက်တယ်ဒီမဲ့မဆက်နဲ့ဒီရဆက်ဆံတော့မရတော့ဘူးတဲ့သက်သိရပြတ်သွားနောက်ဒီကမတ်တော်လာတော့ဒီကမိတ်တန်ဆက်သွားတယ်မှန်လားဒီကရသင်္ခါရတော့မဟုတ်တော့ဘူးမှန်လားဟုတ်ပြီလားမှန်လားဒီကလည်းဒီကလည်းမဟုတ်တဲ့သစ္စာမဟုတ်တော့ဒီကလည်းဒုက္ခသစ္စာဟုတ်တယ်မဟုတ်တော့ဘူးဆိုတော့ပရမသစ္စာလည်းသူကအကုန်ကြောင်းတယ်မှန်လားဒါကအဝိဇ္ဇာကလည်းမဲ့ကံနဲ့ဝင်သွားတယ်အဝိဇ္ဇာသွားတယ်မှန်လား
သင်္ခါရကလည်းအတ္တခါရတာဖြစ်တယ်ဘယ်ကြလဲဒါကြောင့်ဝိသင်္ခါရကတံစိတ်တံတမန်မံခရမေကတာနဲ့တော့ဆက်ဝိသင်္ခါရကတံစိတ်တံသင်္ခါရကျင်းသွားပြီကွာဒီကသင်္ခါရလည်းလုပ်သေးတယ်မဟုတ်ပါဘူးတမန်ခရမေကတာလေဒီဘက်ကဒုတိယဖြစ်တဲ့သင်္ခါရပုံပါဘူးအဲ့ဒါဘယ်လိုဆိုကြမလို့ကျွန်တော်တို့မနနေကြတော့ဝိသင်္ခါရကတံစိတ်တံဆိုတာဒါပြတ်တာပြောတမန်ခရမေကတာဆိုတော့ဒါပြတ်တာပြောဟုတ်လားကျွန်တော်တို့ဘုရားတက်တဲ့မှာမှတ်နေတယ်ဘယ်လိုလုပ်လို့ဒီဘာပြောင်းလို့ပြောဟုတ်လားရင်းနေတယ်ဘုရားနေရတဲ့နေဆိုဆိုရတယ်ဘုရားတက်တဲ့နေရင်းနေတာဘုရားတက်တဲ့မှာမဟုတ်ဘူးဒီဟာဒီစက်ဟုတ်ကြဒါတော့ပြန်အဲဒီဥစ္စာဘယ်လိုပုဂ္ဂိုလ်နဲ့ရတယ်ပါလဲ။နိရောဓနဲ့မက်ကဘယ်လိုပုဂ္ဂိုလ်ရတယ်ပါ။နိရောဓမက်ကရမှာလေအဝိဇ္ဇသိမ့်တယ်။ဒါရီအတန်နေလို့ရ။မှန်လား။သင်္ခါရအတန်နေဟမ်။ဒီဇာတိဇရာမရဏအကွက်တွေပဲရှိသေးရလား။ဒီအဝိဇ္ဇာနဲ့တဏှာအဝိဇ္ဇာတဏှာဒီဝင်လေးတွေရှိသေးရလား။အဲဒါဝင်လေးကြီးလည်းမရှိတော့ဘူးဒီကြောင်းတွေတော့မရှိဘူးတန်တက်ဆိုတက်ကြည့်တော့အဲ့ဒါတွေဘုရားဒါတွေဘယ်လိုလဲအဲ့ဒါကဒီနေ့တရားနာရတော့ဘုရားကဝိုင်းကြီးဟာကဘယ်လိုပုဂ္ဂိုလ်တက်ပြပါလဲမလားအလုံးကြီးတဲ့ပုဂ္ဂိုလ်ဆိုဟောတယ်ဘယ်ပုဂ္ဂိုလ်တော့ဟောတယ်အလုံးကြီးတဲ့ပုဂ္ဂိုလ်အလုံးကြီးတဲ့ပုဂ္ဂိုလ်ကမှလို့တဲ့ဆုံးတယ်အလုံးကြီးတဲ့ပုဂ္ဂိုလ်ကမှလို့တဲ့ဆုံးတယ်ပြောမှာပဲတဲ့မလို့ခင်ဗျာဒါတွေကမြဲတဲ့သစ္စာသွားဖြစ်မှန်လားဒီကြတဲ့ဟာတွေကမဂ္ဂသစ္စာသွားဖြစ်တော့ဟိုတဲ့ဒီမှာတော့ပြိဿဘုံကဝမ်းကြီးကသမုဒ္ဒရာနဲ့ဒုက္ခပဲပါမှန်လားတက်ကြည့်ဒုက္ခကလည်းသမုဒ္ဒရာနဲ့ဒုက္ခပါသမုဒ္ဒရာနဲ့ဒုက္ခတာပါအဲ့ဒါတွေနိမတ်တော့မှာသံဃာမရှိတော့ဘူးသံဃာမရှိတဲ့နိဗ္ဗာန်ကိုမင်းကတုံးကြမဂ္ဂသစ္စာဝင်ပြီးမြင်လိုက်တဲ့အခါကျတော့ဟိုနိရောဓနဲ့မဂ္ဂသစ္စာရင်တော်လားဟုတ်နိရောဓနဲ့မဂ္ဂသစ္စာတော့သုတ္တိကရဏဝကြီးဒီမှာတော့ခါတော့ဒီပုံပါတော့လားဆိုတော့ဘုဒ္ဓံကပုံလာကိုပြောဘုဒ္ဓံကကိုပုံသွားတာကိုပုံနေပြန်အဲ့တော့ညောင်းအောင်လို့ကြောက်အောင်လို့မှာအဲ့ဒီဘုရားဖြစ်ရှင်တော့ဟွာတဲ့အထုကများကတော့ပြိဿရမုပ္ပါအစကိုလည်းငါထုတ်လိုက်ဘုံကိုလည်းငါသိလိုက်အစကိုလည်းငါပယ်လိုက်တယ်ပယ်လိုက်တယ်ဆိုအဆုံးမပြောက်သွားတဲ့အချိန်မှာငါဘုရားဖြစ်ဟုတ်လားဘုံအစဒီဆုံးတည်ဒီဒီကလာမှာငါပြန်ဒီနှစ်ခုပဲဘုံတည်ဒီဒါတွေကုန်းငါမှပြန်မရှိတော့ဘူးလို့သိတဲ့အချိန်မှာဘုရားဖြစ်လာအောင်ပြိဿရမုပ္ပါဆင်ញမဘုရားဖြစ်တယ်ဆိုတာပြန်အများကြီးပဲဒီလိုလုပ်လို့ရှိရင်သင်္ခါရဗံသံဃာဒုက္ခဆိုးအောင်ပါခင်ဗျားတို့ရှုမယ်ဆိုလို့ရှိရင်ဒါဒုက္ခသစ္စာအတွက်ပို့တယ်မှန်လားဒီဒုက္ခတွေဆိုးအောင်ရှုမယ်လို့ဆိုလို့ရှိရင်စိတ်တစ်ခုလေးရှိရင်ဒုက္ခမှာပဲမှန်လားစိတ်ဒီမှာတော့လည်းပဲဒီမဂ္ဂသစ္စာကမက်စစ်ဖြစ်လာလို့ရှိရင်ဒီပလန်းကုန်ကြောက်မှန်လားကြောက်ဘူးလားဟုတ်ပါဘူးဒီဒုက္ခကမြဲရတာဖြစ်မှန်လားအဲ့တော့သမုဒိယမျိုးကိုမဂ္ဂရာကုန်ပယ်ဖြစ်ဆိုင်မှန်လားသမုဒိယမှာအကျိုးတရားတွေကြံသေးတယ်ဘယ်လိုလဲဆိုတော့ဝိဇ္ဇာကလည်းဘာဖြစ်သွားလဲဝိဇ္ဇာဖြစ်တာသင်္ခါရကဝိသင်္ခါရပဲဝိသင်္ခါရကတန်စိတ်တံဒီမှာတော့မဂ္ဂံစိတ်ကဝိသင်္ခါရကတန်စိတ်သင်္ခါရကျင်းတဲ့စိတ်ဒီမှာတော့မဂ္ဂတ္တကဝိသင်္ခါရကတန်စိတ်တံဓမ္မနံဆရာမဂ္ဂတာဒါကိုပုံမှန်ပြီးပုံလို့လားဘယ်လောက်နဲ့နဲတယ်ဆိုတော့ဘုရားရင်းကြီးမလိုပါဘူးအဲဒီစားကြည့်တယ်ဖြစ်ကြည့်ဟုတ်ပါစားကြည့်လို့ကျန်တဲ့ဖြစ်ကြည့်လက်ကြည့်မှသူပေါ်လာဒါဖြင့်ဒါဒီနေရာမှာနိဗ္ဗာန်ကိုခင်ဗျားတို့အခုမြင်နေရတော့ဟိုဒါဒီဒုက္ခတွေချုပ်သွားပြီဒါတွေမဂ္ဂသစ္စာနဲ့မြင်တော့ဘယ်ပုဂ္ဂိုလ်များမြင်ပါလဲအရိယာမျိုးလုံးစရပြီအရိယာမျိုးလုံးအစ်စ်ဖြစ်သွားတဲ့ပုဂ္ဂိုလ်မှာဝ
ဒါကိုယ်ကိုယ်လေးကိုပုံနေတာပေါ့မှန်လားကျန်တယ်ဒါဖြင့်နိဗ္ဗာန်မြင်တဲ့ပုဂ္ဂိုလ်များသူများကြောင့်မြင်တာလားကိုယ်လုံးနဲ့ပုံနေတာကိုယ်လုံးနဲ့ပုံနေတာဒါဖြင့်မျှပေးလို့မရဘူးမှန်လားမျှပေးလို့မရဘူးမဲ့ကိုမျှပေးလို့မရဘူးမှန်လားကျန်မလားကျန်ပါဘူးဒါကဒီလိုခမရဲကံရဲစဉ်းစားပါတဲ့သူများဆိုတော့ကိုယ်လုံးမှာပုံမြင်တဲ့နိဗ္ဗာန်ဆိုတာရင်းနေသလားမှန်လားအေးဒါကမာနကုသိုလ်ဒီကကုသိုလ်တော့ထားဒါနကုသိုလ်ဒီကကုသိုလ်ဆိုမျှပေးလို့ရဘူးမရဘူးကိုယ်ကမှတော့ပန်းကိုယ်သာလာတာလေဒီမှာဘယ်တော့မှမလာဘူးမှန်လားဘယ်မှာကျန်ကိုယ်ကပန်းထားတော့ကြောင့်ကိုယ်သာလာတာဒီမှာမလာဘူးမှန်လားကျန်တယ်ဒါတော့ဖြင့်နိဗ္ဗာန်ကြောင်းကိုယနေ့ပြောတော့မယ်နိဗ္ဗာန်ဆိုတာဒီကြောင့်မလို့မှတ်လိုက်ပါမှန်လားကြောက်တောင်ကြီးတစ်ခုရှိတယ်ကြောက်တောင်မှန်လားနော်ကြောက်တောင်ကြီးကိုရှိပြီးဒီကလာနေတယ်ဒီကြောက်တောင်ကြီးကဒီလို33လိုက်ဆိုတော့ကြောက်တောင်ကိုပူကြည့်ကြတယ်ဟုတ်ပါဘူးပူကြတယ်ကြည့်ကြတယ်ဒီတော့ညမှာကျေကျေကြီးရမှာဘာလို့ကိုအောင်ဖို့ပေါ့ဗျာတို့ကာကွယ်ဖို့ပေါ့ဗျာမှန်လားသူကဒီကြောက်တော်ကြီးမသိရင်ကလိုင်းကြီးခေါင်းကြီးအောင်းရရှိသလားလို့မေးရမင်းဆိုတယ်ဒါဖြင့်ဒီရဲ့ပုဂ္ဂိုလ်လုံးဝပြောကြရအောင်ရှိမှန်လားဟုတ်ကြဒါဖြင့်ဒီနေ့ကဟာတဲ့မှတ်လိုက်ပါတော့တဲ့ဒီစိတ်ပံကာလမှာမရှိဘူးမသိတဲ့ပုဂ္ဂိုလ်မှန်လားအတိတ်ကာလကလည်းမရှိတယ်မရှိဘူးအနာဂတ်ကာလမရှိပါဘူးဒါကြောင့်နိဗ္ဗာန်ကာလသုံးပါးဆိုမှန်လားဒီစိတ်ပံကာလရှိနေလို့ရှိရင်ဒီတော့မှအောင်ပါမှန်လားသိတဲ့ပုဂ္ဂိုလ်မှာအောင်မရမှန်လားဒီလိုလိုပြောင်းမရဒီကရှင်းနေလို့ရှိရင်လည်းနိဗ္ဗာန်ဟာသိတဲ့လူတွေဘုံရောက်ပါမှန်လားဒါကြောင့်ဒီကလည်းမရှိသေးတော့အတိတ်မှာနိဗ္ဗာန်ဟုတ်လားအနာဂတ်မှာလည်းမရှိပါဘူးဒီကုက္ကမှာလည်းမတူတဲ့ပုဂ္ဂိုလ်မှာမရှိပါဘူးခင်ဗျားတို့ဖြစ်ပျက်ကိုနှုံးသွင်းနေလိုက်ခုပဲပြီးနေတာဟုတ်လားနိဗ္ဗာန်လေးကဘယ်အောင်လဲလူပြောင်းရဟုတ်လားကာကွယ်ရဟုတ်လားဒါကြီးပေါ်အောင်လည်းခင်ဗျားတို့ဖြစ်ပျက်လုပ်ဟုတ်လားဒါပုဒ်နေဟုတ်လားပုဒ်နေတဲ့အခါကျတော့ဒီကူကြီးကအပေလက်တဲ့နေရာပါလားဆိုတော့ခင်ဗျားတို့ရဲခြင်းနဲ့နေလို့ပေါ့ဗျာဟုတ်လားဒါတော့တန်ဖိုးကိုကြာကြာဒီကတော့ကအတော်ရမ်းနေဘယ်ရတဲ့ဘုံကံနဲ့ဆောင်းမှရမရှိဘူးဟုတ်လားဆိုပြီးစိတ်ကြလက်ချကိုယ်ပေါ်ရကိုယ်လေးရရကိုယ်ကာဝေးဟုတ်လားမရှိဘူးလားဖြစ်ပါလားဒီကာဝေးရနေတဲ့သူ့ရဲ့ပုဂ္ဂိုလ်ကာဝေးဟုတ်လားဒါပေမဲ့ကတော့ဒီလိုမျိုးရှိဒီလိုမျိုးရှိဒီလိုဆောင်းရှိဆိုတော့ကျွန်တော်တို့ကာဝေးကျွန်တော်တို့ကြံဟုတ်လားငါတို့ကလည်းခင်ဗျားတို့ရှားကြည့်ကြတာနေတော့ကာလသုံးပါးလွတ်ပါတယ်လို့မှန်လားတော်လားမမနေတော့ကာလသုံးပါးလွတ်တယ်ဒီလိုကြီးကလည်းသက်ပါမှန်လားငါတို့ကလည်းပြောရတယ်သူလည်းပေါ်လာအဲ့ဒါမန္တလေးတိတ်တိတ်ရှင်းနေတာဒီခေါင်းကြီးမရှိဘူးအနာဂတ်မှာသူ့ဆန်းနေတာပဲရှိရတာမရှိပါဘူးသူကံကဘူးကြီးရပုပ္ပါလာတာငါကတောင်းတယ်မှန်လားဟုတ်တယ်သူကြီးနဲ့မှန်လားဒီလိုရမနေဘူးလားဒီလိုလိုက်အဲ့တော့နိဗ္ဗာန်လေးညမှာမေးပြီးသေချာလာရှင်းနေတာတော့မေးမနေပြောဘူးဒီမှာလည်းဒီမှာပေါ့ဒီမှာပေါ့ဒီမှာပေါ်လာလေးရရမှန်လားဒီတိုင်းပါပဲတဲ့နိဗ္ဗာန်ဆိုတာဒါတော့ပြလိုက်တဲ့အခါကျတော့ဒီခါစဉ်းစားအောင်ကြောက်သားနေအလားဟင်းနဲ့ကျူရလာတဲ့နိဗ္ဗာန်ဘယ်ဟာလဲဟုတ်လားသဘာဝမျိုးဒီလိုမျိုးလားသဘာဝမျိုးဒုက္ခတဲ့ပိုင်းကြီးကအလားဟင်းတစ်မျိုးဆိုတော့ဟိုတဲ့နိဗ္ဗာန်ကြီးတဲ့ငါတို့ပြုလုပ်ထားတဲ့အနတ္တိကသမထစေရနာနဲ့မရှိဘူးသတ္တမင်းနဲ့မရှိဘူးငါတို့အထုပ်ကတော့မဆိတ်နဲ့လည်းမရှိဘူးမဆိတ်ကဖြစ်တယ်မှန်လားဇဏဝိဒတွေကလည်းဖြစ်တယ်အဲ့ဒါတွေလည်းမကြည့်ရအခေါင်းကြီးပေါ်လာတယ်ပေါ်လာလေးချမ်းကပေါ်လာတယ်ဇဏဝိဒသမထတော့ဝိပဿနာဆိုတော့သင်္ခါရပစ္စည်းတွေနဲ့လည်းခဏအခေါင်းကြီးနဲ့ကြည့်ရတာမကြည့်ပါဘူး
မတူဘူးနော်ဒါပြန်သင်္ခါရနမိတ်မလုပ်ဘူးလားလုပ်ပါလားသင်္ခါရနဲ့သူ့ကိုတူသေးရဲ့မတူဘူးတူသေးရဲ့မတူတော့မတူတော့ဘူးတဲ့ဒါကြောင့်အများတို့ပြောတယ်ဒါနနဲ့လည်းဒီခေါင်းကြီးနိဗ္ဗာန်မှန်လားဒါနကျေနာဆိုဖြစ်ပြပါမှန်လားဒီကရဝိဇ္ဇီဆိုလို့ဖြစ်ပြပါသမထသမာဓိဆိုတော့ဖြစ်ပြပါလားဥပဒနာရခဏမိုက်ကံဆိုတော့ဖြစ်ပြပါလားဒီရတဲ့ဆိုတော့ဘုရားကခြားတိုင်းနဲ့သက်တံကြီးနဲ့အောင်းရည်နဲ့မတူလို့လားပေါ့ဒီရတဲ့ကပုဂ္ဂိုလ်ဒီရတဲ့မန္တလေးကမြေကြကြဘူးပါမောင်စစ်စိန်ကဒီခါရကြဘူးလေဒီမှာစားပါဟုတ်လားဒီမှာစားဒါတော့ဖြင့်ဒီညမှာမပြေတော့ခန္ဓာငါးပါးအတူတူစုပ်နေတယ်ဒီခန္ဓာငါးပါးခန္ဓာငါးပါးအတူတူစုပ်နေတယ်နောက်တော့မဆက်မှန်းလာတာဒါတွေဘယ်လိုစုပ်ဘူးလားစုပ်တာဒါဥပ္ပေဝန်းလာအလဟံပေါ်လာမပြေရနေရဆိုပြီးဒီညပေါ်လာမပြေပြေရနေရဘူးမှန်ပါပါတော့မပြေရဘူးအခုဒါတွေဘုံစုပ်ကြတာဒါပါဖြစ်တာမပြေရနေဆိုတော့ခင်ဗျားတို့ဘောင်းလာယူခင်ဗျားတို့မြန်သားမှန်ပါမပြေရနေတာပဲမှန်ပါဒီလိုရတာတတ်တယ်ကြီးပေါ့မှန်ပါအခုဒီကြာကျွန်တော်တို့မနဲ့သူ့စားလိုက်တဲ့အခါကျတော့ဒီလိုကြတော့ဒုက္ခတွေပုံကြတော့ဘောင်းရဆန္ဒကြီးဖြစ်မလားဖြစ်ပါပါလားဒါကြောင့်ဒီကနှိပ်မှန်ပါထုတ်ကြလို့ရှင်ဒါပါကောင်းဒါရပါကောင်းမညာအဲ့တော့မညာရှိတဲ့ပုဂ္ဂိုလ်တွေဘောင်းရမှန်လားကိုယ်ဉာဏ်ရှိတဲ့ပုဂ္ဂိုလ်ဘောင်းရသိစ္စာကဉာဏ်ရှိတဲ့ပုဂ္ဂိုလ်ဘောင်းရဆိုတာဒါကြောင့်ဒီကခုံးရှိရမှာဆိုတာဘောင်းရတွေ့ရလို့မှန်လားကျမ်းမလားဒါတော့ဖြင့်ငါတို့လောက်တဲ့တရားနဲ့တော့ပေါ်လာတဲ့တရားနဲ့စီဟာရလားလို့ပြောကြတယ်ဘယ်နဲ့မရှိပါဘူးဘုသင်္ကတရားမှန်လားဒီကပေါ်လာတာအတ္တတရားအတ္တတရားကြီးမသိကျင်မှနဲ့ပေါ်လာတဲ့တရားမှန်လို့ဆိုရကြတယ်ခေါင်းကြီးချက်မှန်လားပေါ်လာဒီလိုနဲ့ချက်ဟုတ်ဘူးလားဟုတ်ပါလားဒါကကအတ္တတရားငါတို့ပြည့်စုံတဲ့တရားတွေကသင်္ကတတရားဒါဖြင့်သမတတရားတွေလုပ်ပြီးအတ္တရှိရှိမှန်လားဟောကြအဲ့ဒါသင်္ကတတရားတွေလုပ်ပြီးအတ္တရှိပြီးသေရတဲ့တရားတွေနဲ့မသေရတဲ့တရားကျွန်တော်တို့ရင်းပြီးမှန်လားဟုတ်ဘူးလားဟုတ်ပါလားသေရတဲ့ဒါနသေရတဲ့သီလမှန်လားသေရတဲ့သမထသေရတဲ့ဝိပဿနာတွေနဲ့ရင်းပြီးမသေးရဘူးငါတို့အရာကြီးမှန်လားဒါတော့ဒီတရားတွေကကြီးကျယ်တဲ့တရားတွေမှန်လားသမဏနာဆိုလို့ရှိရင်ဒီအသက်ချတာမပြောဘူးဒီကြောင့်ငါ့ကိုမနေတော့မနေတော့အမှန်ပြောရင်တော့ဒီရဲ့အခုတော့ကျမ်းလားဒီမှာသေရတဲ့တရားတွေနဲ့ရှားပြီးမသေးရရပါလားမှန်လားဒါနဆိုတာပါလေသေရတဲ့တရားတွေသေရတဲ့ဖြစ်ဖြစ်မှန်လားသေရဒီလိုဝိသီဆိုတာဒီလိုတရားသေရတဲ့တရားသေရသမထဓမ္မရီဆိုတာဒီလိုတရားဝိပဿနာဆိုတာဒီလိုတရားသေရတဲ့တရားတွေနဲ့ရင်းနှီးပြီးကြတာမသေးရရဟုတ်လားဒါကြောင့်သံဃာကသိသိပြုလိုက်တယ်အတ္တန္တရမှန်လားဒါသံဃာကသိကြတာနဲ့ဒီမှာသိသိကြရတော့ကိုကြီးပေါ်ညာဆိုတဲ့အတ္တန္တရမှန်လားကျမ်းလားဒါဖြင့်မိဘကအတ္တန္တဓမ္မဆိုတော့ပေါ်သွားပြုပြင်ကြမရှိတဲ့တရားဆိုတော့ပေါ်သွားမှန်လားငါတို့ကအထုံးနေတာသံဃာတရားမှန်လားမိဘကအတ္တန္တတရားဘယ်လိုမှမပြုပြင်ဘဲနဲ့အငြင်းနေတဲ့တရားဆိုတော့ငါတို့ကျမ်းလားဒါနကုတ္တသမထတွေကပြုပြင်နေတယ်ဒါနကုတ္တသမထအယုတ်ကိုသူချက်ပါသေးမပါဘူးအလုံးကြီးပေါ်လာတာမတော်ဘူးပေါ်လာတာဟုတ်လားကျမ်းလားဟုတ်လားသံဃာကြောင့်ရများဆိုတော့သံဃာအယုတ်ပါရလားမပါဘူးမိစ္ဆာနဲ့ဒါတော့ဘုရားသူအတ္တန္တဓမ္မလို့ပြောမှန်လားဒါတရားအတ္တန္တမပြည့်စုံတဲ့နဲ့အခိုင်ရဲတဲ့တရားဟေးဆိုပြီးကြတယ်ဒီလိုပြောတာမှန်လားဒီစိတ်ခုတ္တမှာလားပြောမလားဟုတ်လားဒါရင်လည်းတဲ့ဒီဘုရားကလည်းနေကြတာဘာလို့လဲကိုပေါ်လာကိုလူကဖြစ်တဲ့ဒီတူးနေတာနဲ့ဒီလိုမတူတဲ့ပုဂ္ဂိုလ်မှာဒါဖြင့်အလကားနေ
သူတောင်းနေတဲ့ပုဂ္ဂိုလ်တော့ဒါကြောင့်မရဘူးလို့ပြောနေတယ်မှန်လားရပါသူကကြီးကိုနားတော့တရားနဲ့မကိုင်နဲ့ဘောပြားနဲ့မကိုင်နဲ့သူကကြီးပေါ်စီပြီးလက်တမ်းလေးနာဘောကသူကကြီးပေါ်စီပြီးရမလားမရဘူးနိဗ္ဗာန်ဒီလိုလို့မရဘူးနဲ့သူကမတင်ဘူးဒါနဲ့သူကဒီကနေ့ဒီကံထားနေဒီကဥပဒနာနဲ့သူကသူလိုက်တော့ပေါ်လာမှန်လားပေါ်လာတယ်မဲ့လည်းသူကရတဲ့ကမှန်လားပေါ်လာတာကအတ္တကအဲ့ဒါကြောင့်နဲ့သင်္ဃာတရားဆိုဒီနဲ့အထုပ်လို့ညားတော့လေအထုပ်ဆိုအထုပ်တာပဲပေါ်အတ္တကပေါ်မှန်လားပေါ်တော့အတ္တကပေါ်တာဒီလိုပဲဘာနာသူသင်္ဃာတရားကိုပြောတယ်သင်္ဃာအရင်နမိတ်ဒီချက်ပါတယ်အတားတော်ကိုဘာသူကြီးတဲ့ကဘယ်ကြမှာပါတယ်အာရဟင်းကြီးပါလေပါတော့တန်မင်းတွေပါလေလားပါတော့မပါတော့ဘူးပေါ်နေတယ်သူကပါနေမှန်လားဟုတ်လားဒါပြန်ဘုရားရှင်ကိုရမေကြီးဟောတဲ့သင်္ဃာဓမ္မနဲ့အသင်္ဃာဓမ္မလည်းရှင်းမှန်လားသင်္ဃာဓမ္မဆိုတော့ခင်ဗျားတို့သိကျင်လို့ခေါ်တဲ့ယုံနာဓမ္မတွေကိုဘာခေါ်ကြသင်္ဃာဓမ္မအသင်္ဃာဓမ္မဆိုတော့ဘယ်သူမှမသိကျင်ဘဲနဲ့ပေါ်လာတဲ့ဓမ္မပေါ်လာဆန္ဒကြီးကိုအသင်္ဃာဓမ္မလို့ခေါ်ပါတယ်မှန်လားအလိုလိုပေါ်ရတဲ့မေးပြန်တော့လေသင်္ဃာနဲ့ပြီးမှမှန်လားပေါ်လာသင်္ဃာဒီကဝင်လို့ကြလို့မေးပြန်တော့မဝင်ဘူးဆိုတော့နိဗ္ဗာန်သိချက်ဖို့အပြည့်အမှန်ဖြစ်တယ်ဆိုတာပေါ်လာဘူးလားပေါ်လာတယ်အဲ့ဒါဉာဏ်နဲ့ကြည့်တဲ့အခါကျတော့မှလက်ကိုကဘုန်းကြီးကပြောလိုက်သမာဓိဆိုတော့ဘယ်ရမလဲကြည့်ကြမှန်လားသမာဓိတော်မှာသစ္စာမှန်တတ်တယ်သာပါနော်မှန်လားသမာဓိနဲ့ခိုင်းကြနိုင်မှန်လားဘယ်မှာမှမဟုတ်ဘူးဆိုရင်တော့ပြန်လိုက်တာမှန်လားသိရလားမသိပါဘူးသမာဓိနဲ့သမာဓိကိုပုံများဆိုတော့သမာဓိအရေးကိုပါရတာမှန်ပါဘူးဒီကမှလည်းသမထရနဲ့ပြည့်လို့များဆိုတော့ဒီအောင်ရကောင်းတာဖြစ်တဲ့နိဗ္ဗာန်ကြီးဒုက္ခဖြစ်တဲ့အပေလေးတဲ့နိဗ္ဗာန်ကြီးဟာသမထနဲ့လုံးဝမတူဘူးမှန်ပါဘူးသမာဓိနဲ့ဓမ္မမတူဘူးမှန်ပါဘူးရှင်းမလားသမာဓိနဲ့သစ္စာပန်းကြီးမတူဘူးဒီမှာလဲဒါနဲ့ဒီလိုသံဃာဥပဒနာနဲ့နိဗ္ဗာန်မှန်လားဘုရားတိုင်းကြည့်ရတာသူကပေါ်လာတစ်ခုပေါ်လာမှန်လားဟုတ်လားဘယ်အားစိတ်ရမှန်လားသူအားမလို့ပဲနဲ့ပေါ်နေအဲ့ဒါနိဗ္ဗာန်ဆိုတဲ့တရားဒီကားလို့ရှင်အတ္တငတဆိုတဲ့ရင်းကြီးကြမှန်လားနော်ပေါ်လာတဲ့ဘုသူမှကိုရတယ်ဆိုတော့သိတာလို့ပြောတော့အလုံးမလို့တဲ့ပုဂ္ဂိုလ်များမှာရနိုင်ပါမလားလို့ဥပမာများမှာဥပဒနာလို့ပြောမဟုတ်ပါဘူး။အဲ့ဒါဘယ်လိုသူတောင်းနေလို့ယူกว่า။သူတောင်းနေလို့ယူกว่าမှန်လား။ပြောတယ်။တော့တော့မှန်လား။အဲ့ဒါဒီမှာလည်းဘောင်းရအဖြစ်မှာပေါ့မှန်လား။ဟုတ်လား။မှန်လား။အားလုံးဒီတဲ့ပုဂ္ဂိုလ်ဘောင်းရရမလား။အရနိုင်လို့ဆိုတာသဘောကျ။မှန်လား။ဘယ်လိုဓမ္မကြီးပါရမီဆရာပြသုံးတယ်။သုံးတယ်။မှန်လား။ဘောဓိကနဲ့စေတနာနဲ့မဲ့ခင်အလုပ်ကမလုပ်နဲ့။မှန်လား။နိဗ္ဗာန်ကိုမရဘူးဆိုတော့သိတာမှန်လားသူမှမဟုတ်ဘူးမှန်လားဒါကကြောင့်ဟောရဲအဆံအကြောင်းကိုဖြစ်တယ်ဒါကြတော့မိုက်တယ်နဲ့သူ့ဆောင်မှာမှန်ပါလားပေါင်းရပေါ်လာမှန်လားတကယ်ကြအဲ့ဒါဘယ်လိုမျိုးလဲလို့ပါချင်းကိုပေါင်းရကိုရှာတော့ရှာကိုရင်းလာလို့ဒီရေးတွေကဒီဆက်ရောက်လို့ရှင်မသေးတော့မှန်လားဟိုတော့မနာတော့ဒုက္ခပုဒ်တဲ့နေရာဒါပြန်ကိုလို့ကိုကြည့်ပြီးလောက်တယ်မလောက်တယ်လောက်တယ်ဒါကြဟုတ်ပါဘူးဒီလိုဒီကားလို့ဆိုလို့ရှိရင်တပံတရားတော့ဒီလိုတူရတယ်ဆက်ရတယ်ဆိုတော့ခင်ဗျားတို့ကမသိတော့ဘူးဘယ်တော့မှမဆောင်ဘူးဘယ်တော့မှကိုပေါင်းရမချမ်းဘူးဒုတိယသက်တော်တယ်နတ်ပြည်ရှိတယ်ဆိုပြီးဒီဘက်ကူသွားပြီးဟုတ်လားဟုတ်လားနတ်ပြည်သက်တော်တယ်ငါပြည်သက်ရှိတယ်ဆိုပြီးခင်ဗျားတို့ကအပေလေးဆံရကြတာအပေကြီးပဲဆံရမှန်ပါမရဘူးရပါဒါဘယ်နဲ့ကြောင့်လဲဆိုလို့ရှိရင်လမ်းမမှန်ဘူးဟုတ်လားဟုတ်လားဟုတ်ပါဘူးဒါကလမ်းမှန်မလားဟုတ်ပါဘူးသူကံများတဲ့ကသုတ်ပြီးတော့လည်းထုတ်သွားထုတ်ပါဘူးထုတ်ကြလို့ရှင်တာအပေလေးဟုတ်တယ်ရိုးသားလုံးမှာဟပ်ပေါ်
ဟုတ်လားဒီမှာတော့ဆိုတော့ကိုယ်ကောင်းတာလူကောင်းတာမရှိဘူးတာဝန်မရှိဘူးလားမှန်ပါအဝနာအသေးတာကိုမရှိဘူးလားမရှိဘူးလားသေသေးချာချာမှတ်တော့ဩဥပဒနာလို့ဆိုတာဘာလို့မလို့ဆိုကိုယ်ကောင်းရကိုတူးပါဘူးကြတာကိုယ်ရုပ်ရှိတယ်ကိုယ်အောင်ဖို့ပါလားမှန်ပါဘယ်လိုလဲမဟုတ်ပါလားမှန်ပါဟုတ်ကဲ့ဒါရုံးနဲ့မဟုတ်သမီးရုံးနဲ့မဟုတ်မှန်ပါသူကြီးရုံးဟုတ်ပါဘူးမဟုတ်ဘူးတဲ့အဲ့ဒါတွေကတော့အပေလက်ဆံများဆိုတာအပေလက်တွေ့မှန်လားဒါကတော့အပေလက်ဆံလို့အပေလက်တွေ့မှန်လားသဘောပါအဲ့ဒါကြောင့်အထုချက်ရှိပြီးလည်းနိဗ္ဗာန်ကိုသိသွားပြီအထုမှရတယ်ဆိုတော့လည်းပေါ်သွားတဲ့အတွက်အများကြီးစိတ်ဓာတ်ဥပဒနာကိုဉာဏ်ရှိဘောရှိဘောဘုန်းကဒါလိုရှိသေးရဲ့မရှိပါဘူးဒါလည်းမရှိတာကဒုက္ခမရောရနိဗ္ဗာန်မှန်လားဒီဘက်ကလည်းမဂ္ဂဝန္တာတော့ဓမ္မမရောရနိဗ္ဗာန်မှန်လားဒီဘက်ကလည်းဒုက္ခမရောတော့မှန်လားဒါကတောက်ပါလိစေတနိဗ္ဗာန်မျက်နှာမှာချုပ်တော့တာတောက်ပါလိစေတမှန်လားလဲနံပါတ်ချုပ်တော့တာကအနုပါလိစေတနိဗ္ဗာန်ခန္ဓာဆုံးမှသူရရမှန်လားဒီကခန္ဓာရှိတဲ့ဉာဏ်မှနိဗ္ဗာန်မှန်လားဒါကခန္ဓာဆုံးမှရမယ်ဒီမှာကဟုတ်လားဟုတ်ဝင်နေပြီးတော့ကြောင်းသာ